ဖြစ်တယ်စေဝိုင်းရင်ကျေးမှုပေါ့နော်အဲ့တော့လေရမ်းချစ်တာလည်းပါတယ်ပြီးလို့ရှင်ကျေးအဲ့မှာအင်တာဗျူးတစ်ခုမှာစေဝိုင်းတွေကိုတွေ့လိုက်တဲ့အချိန်မှာပေါ့နော်ငါတကြင်းတဲ့ပုံမှာပေါ့နော်တိုက်ဆိုင်နေတနေကြရင်ငါဒီဟာလေးကိုထက်ရိုက်မယ်ဆိုတော့တွေးပေါ့နော်ဘာလို့ဆိုတော့အရန်တံမိုးထားတယ်ကျေးတို့ဒီဘက်ကမှာကိုရီတော်မှာသပင်ကိုတွေ့ကြဆိုးခြင်းဟိုရောင်ပြောင်းခြင်းဒီရောင်ပြောင်းခြင်းစေးရောင်စုံအနှားတွေကြားထဲမှာစေဝိုင်းလေးရဲ့အနှားအေးကျန်းတယ်ပေါ့နော်အဲဒီစေဝိုင်းဆိုရင်ကျေးမှုကဒီနိုင်ငံကပါပြောမြန်မာတနခါဒီနိုင်ငံရပါပြီးရင်မြန်မာရင်ပုံထမိုင်ဆိုတော့ဒီနိုင်ငံရပါဆိုတော့ချက်တက်နေတဲ့အတွက်ချက်ရဲ့ music video လဲမှာဆိုကျဲအင်္ဂလိပ်လိုစာရင်းထိုးပေးခဲ့တာပေါ့နော်ကျဲတို့ရဲ့ video ချက်တာတော့ကျဲတို့အဲ့လိုပေါ့တယ်မပေါ့ဘူးဆိုတာချက်ကွာဒီကာချောက်ပြကြင်တာဒီစေဝိုင်းကာချောက်ပြကြင်တာအဲ့တော့လည်းချက်တော့လည်းမီလီယံတော့ချိန်ခဲ့တယ်ဒါပေမဲ့ပြိတ္တအဲ့တော့မသိခဲ့ဘူးပေါ့နော်အခုမှသိတာပေါ့ဘာဖြစ်လဲဝမ်းသာပါတယ်ဟုတ်ပါမမလေးပါဆင်တဲ့ချင်းလေးကိုစပြီးတော့ချမ်းလုပ်ပေးခဲ့တယ်။မီမီလေးနဲ့မီမီလေးကိုလည်းရမ်းချစ်စစ်တင်ပါတယ်။ပြီးတော့ Miss Ran ကမြန်မာလေးတက်စုငိန်းတို့ကတခြားသောပါဝင်ပြီးဆော့ပေးကြတဲ့သူတွေတို့ကချစ်စစ်တာချစ်စစ်တင်ပါတယ်။ဒီနေ့ဖုန်းရွှေပွဲလေးရကြတော့ကျဲကကိုညိုကဖိတ်တဲ့အတွက်လာပြီးတော့အားပေးတာပါ။ပြီးလို့ရှိရင်ကိုညိုရဲ့ဇက်ကလေးကိုကြိုက်တယ်။ကိုညိုကအမြဲတမ်းဇက်အိမ်ဆိုစစ်ဆန်လေးရိုက်တတ်တယ်ပေါ့နော်။အဲ့အတွက်ငကိုတဲ့လည်းကိုညိုကိုအားပေးတယ်ဆိုတော့လေဒီနေ့ကတော့တိုက်ဆိုင်တဲ့အတွက်လာပြီးတော့ဝင်းရံပြစ်တာပါ။ဟုတ်ကဲ့။ရှမ်းကြိုက်တာချင်းကတယ်လီဂရမ်မှာဆိုတရင်ကတီးတဲ့တောင်းကြည့်ရအဲ့လောက်ထိကြည့်ရညတကောင်တရင်ကတနေ့ငါးခါလောက်ကိုကြည့်ရအဲ့လိုမျိုးဆိုတရင်ကရမ်းကြိုက်ပါတယ်ဟုတ်အဲ့လိုယုံကြည်အောင်ကြားမဟုတ်ဒါပေမဲ့တရင်ကကြည့်ရတဲ့အရာတော်ကြိုက်တာချင်းကလေအဲ့လိုမျိုးတရင်ကဆိုဘာဘယ်နိုင်ငံထွက်ကြည့်ရအရန်ကြိုက်တာအဲ့လိုဘယ်လိုမှချက်ထားပြီးတော့လေဘာလုပ်မှလဲအဲ့လိုတယ်ပါအဲ့လိုတရားသေးကြည့်ရသူများတော့ပေါ်နေကြည့်ရပေါ့တရေကားကိုလေအဲ့လိုမျိုးချင်းအဲ့လိုတိနေတက်တယ်ဟုတ်ပါတော့လေဟုတ်ကိုညွန်ကတော့အမှန်တမ်းပြောချင်တဲ့ကိုညွန်နဲ့စကားတော့အများကြီးမပြောဘူးဒါပေမဲ့ကိုညွန်နဲ့အစုံလို့ရှိရင်ကိုညွန်ကဟောပါတော့အရန်သူကအလုပ်ပေါ်မှာ serious ဖြစ်တယ်သူကလည်းတည်တည်သူကတော့အသေးစိတ်ကိုသူကပြင်ဆင်တတ်တဲ့မျိုးဆိုတော့လေဒီစကားကိုလည်းအရန်ကောင်းမယ်ဆိုချက်ယုံကြည်ပါတယ်ဟုတ်အဲ့တော့ဟမ်အဲ့လိုမျိုးကြတော့နားလည်းပေးရင်တော့လည်းကောင်းပါတယ်ပေါ့အဲ့လိုပဲပြောရမှာပေါ့ဟုတ်ပါနားလည်းပေးပေါ့နော်ဆယ်တော့ကမနက်ပြောရင်တော့ကိုဒီနိုင်ငံကဘယ်သူကတိုင်းတာပဲရဲ့ဘယ်သူပဲဖြစ်ဖြစ်ပေါ့နော်မိုက်စာမဖြစ်စေချင်တာပေါ့မိုက်ရင်တကယ်အားပေး appreciate လုပ်တယ်အဲကိုညိုအရင်တော့အသိပ္ပံပုံစံလေးဇလန်းလေးထွက်တယ်လေအဲ့လိုကလည်းချေအားပေးတယ်အဲ့ဆိုကိုညိုကပြောဖြစ်ပါတယ်အဲ့လိုဆိုတော့ဒီစကားကိုလာဖို့ပြရတော့ကိုညိုကချေချစ်တင်ပါတယ်ဟုတ်ချေအိမ်ကိုတချင်းရဲ့တော့တော့တစ်ခေါက်ပေါ့နော်အဲ့လိုမျိုးကြုံမှုတယ်ဒါမဲ့ပြင်းရောမကြောက်ဘူးအဲ့လိုမျိုးကြောက်တဲ့နေရာမှာမပါဘူးဘန်ကောက်အဲ့ပချင်းရိုက်တော့အနန္ဒိဆွေဆွေရိုက်တော့လာမသိဘူးတရေအဲ့လိုတစ်ခေါက်၆ခံဘူးလေပြီးတော့ဘန်ကောက်မှာဘန်ကောက်မှာတငယ်ချင်းနဲ့နှစ်ယောက်သွားတာသူကသူ့ရေစားနဲ့သွားချင်းတွေ့နေကြမှာကွာတယောက်တည်းလိုက်လွင်နေတာလိုက်လွင်နေချိန်မှာတရေ၆တာအဲ့ခန်းထဲမှာအဲ့လိုချင်းကလေးဆိုချက်သိန်းတော့ထားတာဒါမှသိတယ်တရေစီရေတိလိုက်ရေတိတယ်ပဲအဲ့လောက်ပဲအဲ့လိုမကြောက်တတ်ဘူးလေဘမမလေးပါဆင်တချင်းလေးကိုစပြီးတော့ချမ်းလုပ်ပေးခဲ့တယ်။မီမီလေးနဲ့မီမီလေးကိုလည်းရမ်းချစ်စစ်တင်ပါတယ်။ပြီးတော့ Miss Ran ကမြန်မာလေးတက်စုငိန်းတို့ကတခြားသောပါဝင်ပြီးဆော့ပေးကြတဲ့သူတွေတို့တို့ကချစ်စစ်တာချစ်စစ်တင်ပါတယ်။ဟောအဲ့ဒါဆိုတော့ချဲကငကိုရဲကပေါ့ဒီစေဝိုင်းလေးတွေပေါ့နော်စေဝိုင်းလေးတွေကိုချဲကရမ်းချစ်တယ်စေဝိုင်းရင်ကျေးမှုပေါ့နော်။အဲ့ဒါပဲရမ်းချစ်တာလည်းပါတယ်။ပြီးလို့ရှင်ချဲအဲ့မှာအင်တာဗျူးတစ်ခုမှာစေဝိုင်းလေးကိုထုတ်လိုက်တဲ့အချိန်မှာပေါ့နော်။ငါတချင်းတဲ့ပုံမှာပေါ့နော်တိုက်ဆိုင်နေတနေကြရင်ငါဒီဟာလေးကိုထက်ရိုက်မယ်ဆိုတော့တွေးပေါ့နော်။ဘာလို့ဆိုတော့ရမ်းတံမိုးထားတယ်ချဲတို့ဒီဘက်ကမှာကိုရီတော်မှာသပင်ကိုတွေ့ကြဆိုးခြင်းဟိုရောင်ပြောင်းခြင်းဒီရောင်ပြောင်းခြင်းစေးရောင်စုံအနှားတွေကြားထဲမှာစေဝိုင်းလေးကအနှားအေးကျန်းတယ်ပေါ့နော်။အာဒီစေဝိုင်းဆိုရင်ကျေးမှုကဒီနိုင်ငံကပါပြောမြန်မာတနခါဒီနိုင်ငံရပါပြီးရင်မြန်မာရင်ပုံထမိုင်ဆိုတော့ဒီနိုင်ငံရပါဆိုတော့ချဲချက်တက်နေတဲ့အတွက်ချဲ music video လဲမှာဆိုချဲအင်္ဂလိပ်လိုစာရင်းထိုးပေးခဲ့တာပေါ့နော်။အဲ့ဒီဒီချိန်မှာစွမ်းလေးတစ်ခုဖြစ်သွားကြတယ်ချဲဝမ်းသာပါရဲ့ဟုတ်။ချဲဗမာဝုဆောင်ကြိုက်တယ်ဒါပေမဲ့ချဲခန္ဓာကိုယ်မမှားတဲ့အတွက်ပေါ့နော်ဗမာဝုဆောင်ကမိုးဝေးဖြစ်ဘူးပေါ့နော်။အချက်ကလည်းပူတယ်ကွယ်အဲ့လိုမျိုး LCD ပေါ့နော်အကုန်လုံးပြားချက်နေတော့မလှဘူးဖြစ်နေတာ။အဲ့မိုးဖြစ်ဘူးသူများလှတာပဲလိုက်ကြည့်တာပေါ့။ဟုတ်ကဲ့ဒီမှာလည်းပြောပြရပါတယ်သူကလက်အကောင်းကြီးနဲ့ဂျပန်မာကြီးပေါ့နော်ဂျေအိုဖေးကိုစောင်းတော့ဗာလဲတပိတ်ဖေးကိုတပိတ်ကြီးကိုစောင်းတော့တော့ပြောဆက်ပြောကြပေါ့အမှန်တော့ဒီလက်အကောင်းဆိုတာလည်းမြမရင်ကျင်းမှုမြမကချွတ်ချင်းနဲ့ dress ပဲပေါ့နော်ဂျေလည်းလေးလာပြီးမှတော့ဝတ်တာပေါ့အဲ့လိုမျိုးလေးတော့ရှိပါတယ်ဟုတ်အမှန်တော့လည်းဂျေဒီနေ့ဆိုင်ဂျေလောက်ခဲ့တဲ့အဝါပေါ့နော်အမှုညာလုပ်တဲ့အကုန်လုံးပေါ့မှာဂျေတကယ်တန်ဖိုးထားပါတယ်တခါတည်းမှာအန်ဒွဲချော်သွားတယ်ရှိပြီးတော့ပိတ်သက်တဲ့အနေနဲ့ကန့်လန့်ဖြစ်သွားကြတယ်တောင်းမှပါတယ်ဒါမဲ့ဒီနေ့ချိန်ကြီးတော့အာဟိုဘယ်လိုပြောမလဲအမှုပညာကိုပုံပင်အနေနဲ့မလုပ်ခဲ့ဘူးပေါ့နော်တံမိုးချပြီးတော့ပဲလုပ်တယ်တေချာအားစားပြီးလုပ်တယ်ကိုယ်အနေနဲ့လည်းအာအာတစ်စရောက်အနေနဲ့လေ့လာမယ့်ကိစ္စတွေမှာအာ instrument တွေရပဲဖြစ်ဖြစ်ပေါ့နော်ဘာပဲဖြစ်ကိုယ်အကောင်လုံးတော့တက်နိုင်လို့လေ့လာပါတယ်ဒီနေ့ချိန်ကြီးချက်ကိုအားပေးချင်တာဒုတိယချက်တွေကိုကျေးဇူးတင်ပါတယ်အမှန်တမ်းပြောအဲ့လိုကတော့ sense ကတော့ဟိုပါပေါ့နော်အဲ့လိုကချိန်ခဲ့တယ်
တယ်အဲ့ဒါဒီချင်းပြည့်တဲ့ဆိုင်မလားမသိဘူးလို့ထင်ခဲ့ရဒါပေမဲ့ကျေရိုးရဲ့ဒီကြက်ကတော့ကျေရိုးအဲ့လိုပေါက်တယ်မပေါက်ဘူးဆိုတာချက်ကွာဒီဒီကာချောက်ပြကြင်တာဒီစိတ်ဝိုင်းကာချောက်ပြကြင်တာအဲ့ဒါအဲ့တော့လည်းချက်တော့လည်းမီလီယံတော့ချိန်ခဲ့တယ်ဒါပေမဲ့ပြည့်တဲ့အဲ့လိုမသိခဲ့ဘူးနော်အခုမှသိတာပေါ့ဘာဖြစ်ဝမ်းတာပါလဲဟုတ်အားရှိပါတယ်အချိန်မှစိတ်ကူးလေးတော့ရှိပါတယ်ထွက်လာရင်အားပေးပါအောင်လို့ဟုတ်အဲချက်လောလောဆယ်မှာတော့ဒီမင်းတို့ခင်နဲ့မင်းတို့အချိန်ကဆိုရင်အသေးဝက်ချင်းတွေထွက်တာပါတယ်လို့ဟုတ်ကဲ့ဟုတ်ဆိုရင်အခုရုံးလေးဒီဆိုတော့အော်ပန်နေပေါ့နော်အဲအားပေးပါအောင်လို့ကိုညိုလည်းအများကြီးကြိုးစားထားပါတယ်လို့ဒီပုံစံတစ်ခုထားတော့လည်းအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်